ဟုတ်မင်္ဂလာပါခင်ဗျာအခုလက်ရှိမှာတော့ကျွန်တော်တခြင်းနေအများကြီးဟိုစုနေရပါတော့စုနေရပြီးတော့အများကြီးလဲဟိုရေးဖြစ်နေတယ်ပြီးတော့အရင်တော့ကျွန်တော်ဒီ COVID-19 အစတော့ကကျွန်တော်တခြင်းနေရေးတဲ့အချိန်မှာဟိုတချို့အရာတွေကဟိုတွဲလို့တဲလို့ထားခဲ့ရရှိရကွာအခုအဲ့ဒါပြန်ပြီးအချောပြန်တက်နေရပါတော့ဟုတ်ကဲ့ပါခင်ဗျာပိုင်ရှင်လူမျိုးတစ်ချင်းကောက်ချက်လို့ဘုအများရှိပါတယ်လို့ဒါပေမဲ့ဟိုတွားနိုင်ရှင်တော့မဟုတ်ဘူးเนาะဟိုပိုင်ရှင်ကတော့ကျွန်တော်ဟိုခေတ်ကဟိုဗာလဲဥဆောင်ဝင်းရှင်ကဆိုခဲ့တဲ့တစ်ချင်းကိုကျွန်တော်ဘာမှမနိုင်ရှင်ဘူးပေါ့เนาะကျွန်တော်တစ်ချင်းတော့နိုင်မယ်ချစ်နေပြီလို့ပုံစံမျိုးတွေနဲ့ကျွန်တော်နောက်ထပ်အများကြီးရှိပါတယ်လို့ချစ်တစ်ချင်းလေးတော့ပိုင်ရှင်နဲ့မနိုင်တယ်ဒီအမှားလဲเนาะအင်းကအင်းမကျွန်တော်အဲ့လိုဟိုကကြီးကြောက်များတာပေါ့နော်ကျွန်တော်မစိုးကျွန်းလောက်တာပေါ့ဒါပေမဲ့ဟိုစကားနားထောင်လိုက်ပါတယ်စကားနားထောင်လို့လည်းဖြစ်သွားပါဘူး Thank you mama အနောက်မှာရှိအဲ့ပိုင်ရှင်ကြတော့အလိုမျိုးတော့ဟိုမမှန်ထားဘူးပေါ့နော်ဒီလိုမျိုးတွေအားပေးမယ်ဆိုတာပေါ့နော်အခုကျတော့ကျွန်တော်တို့ဒီဟို juice မှာလဲ top 10ထဲမှာလဲပါသလိုကျွန်တော်ဒီ premier fan တွေမှာလဲကျွန်တော်ဒီ chocolate မျိုးဖြစ်လာမှာပေါ့နော်ဆိုတော့အဲ့လိုမျိုးအားပေးလေကျွန်တော်ဒီလိုပို့ဖြစ်လေပြည်သက်တွေဆိုကျွန်တော်ပို့ပြီးအများကြီးချပြလေပို့ချစ်လေပေါ့ဆိုတော့ကျွန်တော်အတူတူဆက်သွားအောင်ပေါ့နော်ဟုတ်ကဲ့ဟိုစိုးရင်စင်းမှုကကျွန်တော်တို့ဟိုဘယ်လိုပြောမလဲဒီမူရင်းထက်ကျွန်တော်အများကြီးတချင်ချသပြတ်သွားမှာကြောက်တယ်ပြီးနောက်တစ်ခုကနောက်တစ်ခုကဒီ cover ဆိုတာဘယ်လိုပြောမလဲ original တချင်နဲ့တော့ဟို꽈တယ်ပေါ့နော် quality ဆိုတာဒီ feelings ကတော့꽈တာပေါ့နော် quality ဆိုတော့အဲ့ဒါပေါ့ကျွန်တော်ဥစားတာဘာမှ true true အများကြီးမရှိပါဘူးခင်ဗျဟုတ်စင်းနေကြလို့လွင့်လိုက်တာပေါ့ချပြလိုက်တာပေါ့ဟုတ်အခြေစက်ကကျွန်တော်ဘန်ကောက်ကနေပဲ try ရဒီ believe music ကနေပြီးတော့ကျွန်တော်ဟိုအခုဆိုကျွန်တော်ဒီ believe music နဲ့ကျွန်တော်စာချုပ်ချုပ်လိုက်ပြီပေါ့နော်ချုပ်လိုက်ပြီဒီ believe music နဲ့ကျွန်တော်စာချုပ်ချုပ်လိုက်ပြီပေါ့နော်ဆိုတော့အဲ့လိုမျိုးဒီ artist တွေနဲ့ကျွန်တော်တို့ဒီပူးပေါင်းပြီးတော့ဒီလိုမျိုးလုပ်မယ်အဲ့လိုမျိုးလုပ်ဆိုတော့ကျွန်တော်ဒီကအဲ့ believe ကနေပြီးတော့ဒီ artist legend one ရှိရကျွန်တော်နဲ့ collaborate လုပ်မယ်ဆိုပြီးကျွန်တော်တို့ဒီပေါင်းလုပ်လိုက်တာပေါ့နော် Oh baby I don't know this ain't an injury Miss you girl but we don't have a chance I'm sorry that if I fucked up Think about you lately I feel like something make no sense Yeah and every day every night me I just a twin I'm a man of swing not you need a twin And they are in there အရင်တော့ကတော့ကျွန်တော်ပလန်လုပ်ထားတာဟိုဘက်မှာကျွန်တော်ထိုင်းနိုင်ငံမှာဘန်ကောက်ကိုသွားပြီးတော့ MTV ဘာ MV video music video ရိုက်မယ်ပေါ့နော်ဒါပေမဲ့အခုကျတော့ COVID ကာလဆိုတော့ကျွန်တော်တို့ဒီ flight ကြာလာခက်ခဲရှိတယ်ပြီးတော့သွားဖို့ကလည်းနည်းနည်းအသိပြီးတော့ဟိုအဆင်မပြေရတဲ့ကြောင့်ကျွန်တော်မြန်မာနိုင်ငံမှာဟို trader တခုနဲ့ကက်ရက်လိုက်တယ်ပြီးတော့ထိုင်းကလည်းသူတို့ကက်ရက်ပြီးတော့ကျွန်တော်အားလုံးပေါင်းလိုက်တယ်ပေါ့နော်ဆိုတော့ဟိုထိုင်းကလည်းကျွန်တော် feedback တွေပြန်ကြားတာပေါ့နော်သူတို့လည်းကြိုက်တယ်လို့ပြောရတာအရင်ဝမ်းသာတယ်ခွန်းဟုတ်အဲ့အပြိုင်တော့မဟုတ်သေးပါဘူးဒါပေမဲ့စူးစမ်းဖို့အများရှိပါတယ်ကျွန်တော်ဒီထိုင်းနိုင်ငံကိုကျွန်တော်ဒီနှစ်ကုန်လားတော်မော့ဒီနှစ်မကုန်ခင်လောက်လားမသိဘူး6လပိုင်းလောက်ဖြစ်မယ်ကျွန်တော် GBC သွားရရမယ်အဲ့ထိုင်းနိုင်ငံဟုတ်ကဲ့အဲ့ပြပြအဲ့မှာ brand ambassador တကူစာချုပ်ချုပ်ဖို့လည်းရှိပါတယ်ခင်ဗျဟုတ်ဟုတ်ဒါပေမဲ့စိုးဖို့ရှိရရှိရတေချာလေးတင်ယူတော့ကြောက်လို့ကြောက်ခင်ရမှာပြောပြောတော့ပြောမှာပဲဒါပေမဲ့တင်မလားအကောင်းဆုံးဖြစ်အောင်တော့လုပ်နေရပါတော့ဟုတ်ထိုင်းစကားတင်နေရပါတော့တင်နေရဟုတ်တင်နေရဟုတ်ဘယ်လောက်ကြည့်ရလဲဆိုတော့အခုမှကျွန်တော်အခြေခံပဲတင်နေရပါတော့ဖုံဖုံမဲ့ဖော့ကပေါ့စပိုင်ဒီမိုင်းကင်ခေါ့အဲ့လိုမျိုးအခြေခံတွေတော့တင်နေရပါတော့ဟာအဲ့လိုပေါ့တော်တော်များတော့တက်နေပြီလားအိုးအင်းပေါ့အဲ့လိုကြီးအဲ့လိုမျိုးမပြောရှိဘူးနည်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 းဟုတ်ဟမ်အဲ့လိုအမရှုပ်စာပါဟိုဘယ်လိုပြောမလဲဟိုအကုန်လုံးကဟိုကျွန်တော်တို့အမကျွန်တော်ပြောပြမယ်ဟိုထိုင်းမှာလည်းလာတယ်ကျွန်တော်မြန်မာနိုင်ငံကအမင်္ဂလိပ်လည်းလာတာပဲလေအဲဆိုတော့မှန်တယ်ပြောရင်ကျွန်တော်ဘာနဲ့မှမရှိလို့မရကျွန်တော်ဒီငပိမျိုးနေကငပိနိုင်ငံကကျွန်တော်ဒီဟိုမှာလည်းထိုင်းမှာလည်းငပိစာရနော်ဟုတ်တာမေ့နေရကျွန်တော်တော့ ਨੇ sorry ကျွန်တော်အမအဓိကကျွန်တော်မြန်မာနိုင်ငံကအမင်္ဂလိပ်လည်းဘာမှရှိလို့မရမြန်မာနိုင်ငံအထင်မြင်လေးနဲ့အရင်ရည်ချင်မှုအရင်ရည်ချင်ကျွန်တော်ကြိုက်တယ်ဆိုတော့ငါပြီးရချောက်ပြောရတာဒါပေမဲ့အမတို့ထမင်းဝတ်တယ်ဆိုတော့တို့ရိုးရီဝတ်တာမဟုတ်ဘူးလားဒါပေမဲ့ကျွန်တော်တို့ဝတ်ကျွန်တော်မြန်မာနိုင်ငံကအတင်းမှာသွေးပဲမြန်မာနိုင်ငံကသွေးသားဆိုတော့
မြန်မာနိုင်ငံကမိန်းကလေးပဲခြိုက်အဲ့လေโอเคโอเคပါကျွန်တော်ပြည်သက်တွေအားလုံးပဲကျေးဇူးအများကြီးတင်ပါတယ်ကျွန်တော်အပေးလို့ပြည်သက်တွေခြေထမကချက်ပြီးအများအပေးလို့ကျွန်တော်ဒီလိုထပ်ပြီးအများရောက်လာပါတော့ဆိုတော့ဒီတမကအများအပေးပါကျွန်တော်လည်းပြည်သက်တွေအားပေးရအောင်ခင်ဗျာပြောအဆုခန့်လို့ဖြစ်အောင်ဒီတမကကြီးအဆုခန့်ကြီးအောင်ထပ်လုပ်ပါမယ်โอเคโอเคကျေးဇူးတင်ပါတယ်ခင်ဗျာ